ไอ้เหี้ยมันปริตติยิชิวไม่ได้เลยเนี่ยนี่ตัวเอาแล้วนี่ไอ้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 ไอ
Come on, man.
Thank you.
Oh, now you come where are you,
ညာ၎င်းအမိဂလာပြေမှန်ကြီးပြီးတဲ့မိဂလာရှင်ညာ၎င်းအကဒမီအကဓမ္မညာ၎င်းသက်ချာများ၎င်းကြီးနေတယ်။အားလုံးကျေးဇူးပါ။ဒီကိတော့ကျွန်တော်တို့လေကျွန်တော်အခုပခောက်ပုံမျိုးမှာရေပြီးဒုက္ခတွေကျွန်တော်တော့ကျွန်တော်တို့အခုလူခံတောက်ခံပဲဆိုရင်ပဲကျွန်တော်တို့အခုလူငွေထဲမှာရှမ်းသူတိုင်းမျိုးရှိတယ်။ဒီကိတော့ဒီရှမ်းသူတိုင်းရှမ်းသူတိုင်းတွေ့ရတာပေါ့။ဒီကနောင်ရောင်လေးကတောင်းချင်တော့တောင်းအဲ့တော့ကျွန်တော်တို့ဆံသူတိုင်းဘုရားလူငယ်ဆိုတော့
လာမှာမြန်မာဘောလုံးသင်းတွေကလူပဲထဲခဲ့ပါဆိုထဲခဲ့ရတယ်။ဟောဒုက္ခတယ်ဒီကဲ။အဆရာမှာမြန်မာကအနိုင်ကိုဆွဲရမလို့ဒီသာပဲသူပဲပြရ။လူမဲ့ညာလူမဲ့ညာလူမဲ့လူပါကများလူပါ။တမန်။တမိုးမဲ့။ဆရာကြီးကလည်းဆရာပါ။ညာလူမဲ့ဟမ်အေးမနေပါတော့တယ်။တမောရေ။တရားသူမဲ့ဘုံမတိုင်းလို့။ဒါလေးကိုရှာမေးမေးမလို့။ဟိုကနားလဲလား။အားရပါတယ်။ရပါတယ်။တမောရေ။ဒီနေ့ကတော့ကျွန်တော်တို့ဒီအစီအစဉ်ကိုကျွန်တော်ချိန်တန်နေစဉ်တွဲမှာပဲကျွန်တော်တို့ဘမအမျိုးသားရောက်ရှိတာ။ဘမအမျိုးသားရောက်ရှိတာပဲ။ဘမအမျိုးသားရဲ့ကျွန်တော်ငွေတော့ကိုပြင်နေအဲ့နဲ့ပိုက်။ကဲဓမ္မအမျိုးသားယူမင်္ဂလာပါခင်ဗျာ။Yeah.
ောင်းနေတော့ရင်ပါလေသူ့လိုရှိပွဲရှိပွဲလာပြည့်တဲ့ဒီနေ့တန်လေပြည့်စုံဖို့ပြောရပါလိမ့်ဗျာဟုတ်အားပြီးတော့မှကြီးမင်းကြီးပါတယ်ကြောက်ပြန်